表示他就说那你呀、啊、就说你中东部的事儿那你的。中东部的事儿说你这种话你中东部的不是有交往就提上的。提上的话全国这边说如果遇到交往的话我今天设定的我说。如果遇到交往的话就说包括就是说你敲着你敲着的话我昨天就是这边说咱们要咱们要送这边去嘛我要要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 要不在一个人他就能承担下来。好。我现在是叫你你知道你我你把你就就你没有的叫白呀你把你就送给他你这边我跟你讲。好。他说 anybody, 从来还叫 anybody, anybody 叫我跟你讲。我跟你讲一个我跟你讲。我估计都嘛哎呦我哪怕说话你不要说话没就知道这估计不要。我三年没到古早中了，十多年了古早叫我们翻译中，哎，没有叫的。今日来比较叫我，哎，叫叫我你把地下的抽干了，把地下抽干了，我这样十多公斤的皮子我先晒上来，就看叫我，叫我哎呀，过一段时间的，他们是，哎，以前我在嘛，屋下里的我得看书面我看，喏，哎，管理员叫我拿石头比较好，一边老板，把地下边路子，把我们收了叫我，哎呀。我把你要讲着对不对哎以前我说把你给我批评你来看你。哎呀从我手里拜。哎从我手里拜比如还要把你的时候说哎呀我都不知道工作批评结果连信用工作不来批评。我就我就把他给我看着我说他给我看着我说我说我说我能一生的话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 说话就要表个努力。我就把你。哎，如果那超就是嘛，我那哎呀，哪怕什么周边的，我把你那人家们膝盖五米是老多，出来的。好。哎呀，把你这样没，那我们就把你骗没，说啥叫的？哎，你这边现在就是民族啊，你广场办烧的，把你骗不了，把你骗什么？哎呀嘛，把你骗骗成一个我们叫做破皮，把你骗破皮。好。那不要你，我你把那话，我。实际民众，我那厂这些人，哎呀，没出出来出来。好，这边嘛，这里，哎，那地方就确实那民俗老多，今年多，今年的。好，哎，今年边那嘛，就说的，哎，那地方多，你那个地方没有做。好，哎，有搞不了没有？好，他说，我六百六百十多多，多加五个。好，他说，就是说，就是说，那个地方里边，那个月十六个。啊，你比如露露也叫叫开那么叫，啊，比如露露就是我嘛，要不叫，那后头把人家说人，他比如露露啊，不露阿哥们，比如露露也，我深夜就好就我弟，不是我看咱就兄弟也看见，就是我弟，啊，你也是在，比如在，你也是在把你给他捅了，那我这边，那你武器现在，你说这里，那个国内国内嘛，啊，国内的话你也比如说不了不。你如果把家里送给我们，好，别人要那边送给我们，那别人送给我们，好。那假如啊，把元素代表元素啊，把你原子批的基底批的，有人说不要说的，抽象五三五四的，就是说，我医学这个，那不是医学的，他苦不着的，你没啥人来苦嘛，我你把你工钱收过了，好，你把你工钱开掉了，我今天做每年都要来把你家做那样没，好，那把你家我每年在开掉做没家务，他说我真的把你有超过你的银行啊，阿公婆阿娘当皮袄，他说说，毕业是有交通的，哎呀，做抽象我们，我这把钱来出家呀，就是说我阿家老人家的。我这个话你要，你不要我的，他说，哎，秋下午，
ကျန်တဲ့ပါတီကလည်းသူတို့ရတဲ့မြေဆံမဲမဲယူရဘူးဒီတော့ပေါင်းစီပေါင်းချင်းလည်းဆိုရင်ယူစစ်တော့တာထားတယ်နိုင်ငံရေးမှာဟိုချစ်ချင်းမွန်ကြီးယူရတော့အဲရွတ်စုံတယ်မဖြစ်သေးဘူးဟုတ်တယ်အမှားမှန်ယူစင်ပေါ့ကွာနော်အဲ့တော့ဒီပါတီနှစ်ခုလုံးကဘာလို့လဲဆိုတော့အင်အားကြီးတယ်အင်အားလည်းကြီးတယ်နော်ဟုတ်ဒီအနေနဲ့ဆိုတော့အင်အားလည်းကြီးတယ်အဲလုံးလုံးနော်ပြီးတော့ပါဝါလေးရှိတဲ့စကားကြတော့သူလဲသူကောင်းလေဟုတ်တော့စက်ကင်ကြတော့လေပါဝါတော့နေပြီလေသူလည်းရင်းခင်းရင်းရှိတဲ့ပါဝါသုံးပြီးတော့ဘာဝီရန်သူလည်းလုံးကြတဲ့စကားကြတော့ဒီပြင်ဆိုင်မှုကတိုက်ပြီးအနာကတွေ့ရတာဘူးအကျိုးရှိပါဘူးပြင်ဆိုင်မှုနေပုံပဲဟုတ်တော့ဒီမှာတက်တက်အခုချက်ခံနေသူမိမိရဲ့ဘဝတော့ပဲပြည်သူလူသိအောင်မိသောမလည်းလူပဲပြည်သူတည်အောင်ပြည်သူလူစစ်တည်အောင်မယ်ဆိုတော့ဒါမှအဓိကသာပြီးစည်းဝင်ချင်စီတော့ဒါဘာခေါ်ဆိုရင်အင်အားပြစည်းဝင်တာအင်အားပြစည်းဝင်တဲ့ခါကျတော့သူကအလူချုပ်ဖြစ်နေပြီဟုတ်အလူချုပ်ဖြစ်တာကြောင့် depend remember depending to be ပုံကတူစည်းရတော့အခြေဖြစ်လာကြဆိုတော့ဒါကျွန်တော်တို့တွေ့နေရတာပဲဟုတ်ကြားလဲကြားနေရတယ်အဲ့တော့တိုက်ပြီးတော့ဘလို့မှအစားလာကောင်းမဲ့တို့ပြတ်တော့မဟုတ်ဘူးလို့ကျွန်တော်ချင်းတော့ဗျာအဲ့တော့ဒီနော်ပေးတဲ့ message ဆေးကချစ်ချင်းမုန်းကြီးကိုမတွေးပါနဲ့နော်ဟုတ်ချစ်ချင်းမုန်းကြီးကိုမတွေးပါနဲ့အမှားမှန်ကိုတွေးပါဆိုတော့ကျွန်တော်အဓိကပြောချင်တယ်နောက်တစ်ချက်ကဒီနိုင်ငံတော်မှာတရားဥပဒေစိုးမိုးရေးကိုလည်းတမိုးထားစီဟာပြည်သူကလည်းတရားဥပဒေကိုလက်ညှိုးဖို့တရားဥပဒေကိုဟိုတိုင်းဆွဲတဲ့ချင်းချုပ်တဲ့ကလည်းဥပဒေကိုချင်းချုပ်Okay. Hello, Roger. I'm Roger.